အားလုံးပဲမင်္ဂလာပါပိုးပေါ့ YouTube Channel ကနေပြီဆိုတော့ကြိုဆိုပါတယ်ကျွန်တော်ဒီနေ့တော့ကဗျာကန်တာလေးနဲ့ကဗျာတွေကိုဆက်လက်ရွတ်ဆိုသွားမှာဖြစ်ပါတယ်ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာတကယ်တော့ဒီကဗျာကိုမရွတ်ချင်မြွတ်ခင်ပါဒီကဗျာရေးခဲ့သူဟာဦးအေးဆွေဖြစ်ပါတယ်ခေါ်တော့လဲအာဆုံးပါသွားပါပြီကျွန်တော်နဲ့ပတ်သက်မှုကတော့စကြတိုက်အတူလှုပ်ဆောင်ခဲ့တဲ့ကောမဒီဝင်တူပဲဖြစ်ပါတယ်သူကိုလွမ်းစွတ်သတိရတာကြောင့်လေဒီကဗျာလေးကိုရေးဟိုရွတ်ဖတ်ဖြစ်တာဖြစ်ပါတယ်အဲ့တော့ဒီကဗျာလေးဟာလက်တန်းဆက်ပြီးဖုံးတဲ့ကျွန်တော်ထံကိုဖုံးတဲ့ရွတ်ဆိုပြတဲ့ကဗျာဖြစ်ပါတယ်သူရွတ်တာကိုကျွန်တော်ကနောက်ကတိုင်ပင်လိုက်ရိုက်ပြီးဆိုတော့ပတ်တန်းတင်ထားတာဖြစ်ပါတယ်ဆိုတော့နားဆင်ခံစားကြည့်ကြပါအောင်ခင်ဗျာရွှေတိကျွေရွာအလတွင်အရင်စင်တောင်ဝတိရွာတာပါစမီတာပါတယ်ရွာအဝင်လမ်းမှာဖះเจ้าငံဇေဒီပထိုးတွေနဲ့တာလှတယ်လေတော်ဝတိရွာတာပါစမီတာပါရင်ရွာစုဖြိုးလို့စဘာပြောင်းဆန်ပူရှန်တာကြောင့်စီပြောတဲ့ညံမစဲရင်နဲ့တားရှင်ပြုတ်တယ်တော်ဝတိရွာတာပါစမီတာပါရင်လေယာဆိုင်ခင်းနေနဲ့ပြိုစင်းကအလောက်ခွင်ဝင်လို့လေယာပြန်တချင်းတန်တညံညံနဲ့ပြောလာတယ်လေတောင်းချီရွာတာပါစမီတာပါတယ်ရွာလင်လမ်းမှာလူငယ်အာမန်ဆာကြည့်တဲ့ရေကဝင်ကြွားစွာနေရယူလို့ရွာနေသူပြည်သူအပေါင်းကိုလားထတ်ဆောင်ကဗဟုပညာတွေတိုးလို့တိုးတဲ့တာယာဝမ်းမြောက်မိတယ်လေမူရင်ရင်လက်ရစီးပါလို့မောင်ကြီးတို့တောင်းချီရွာအယောက်လာခဲ့ပါစေးကွမ်းရာရေကြိုအေးထွေးတိုက်ပါမယ်လေဦးအေးဆွေနောက်ထပ်ကဗျာတပုတ်နေနဲ့ဒီကဗျာလေးဟာဆိုရင်အာကျွန်တော်အင်မတန်နီးစားအံ့ကြရတယ်ကဗျာဆရာလူစော်တစ်ကနှစ်သက်တယ်ဆိုပြီးရောပြသွားတဲ့ကဗျာလေးဖြစ်ပါတယ်ကျွန်တော်တို့တင်ကစုအကြောင်းသားဘွားမှာခဲ့တာဆရာလူစော်တစ်တို့ရဲ့ကဗျာတွေကိုဖတ်ပြီးဆိုတော့ကျွန်တော်တို့ကဗျာရေးဖို့စတင်စူးစမ်းခဲ့ရဖြစ်ပါတယ်ကျွန်တော်တို့ရဲ့မြင်းဆရာလို့လည်းပြောနိုင်ပါတယ်နောက်ပြီးတော့ကျောင်းပြီးသွားတဲ့ချိန်မှာဒါဆရာကိုလူစော်တစ်တို့နဲ့ကျွန်တော်တို့နေရာဟိုတကြောင်းနဲ့အတူဆင်းတော့ဖြစ်တယ်ဆိုတော့အတူတူကဗျာတွေကိုပြန်လဲထုတ်ဝေဖို့စုံစည်းခဲ့ကြပါတယ်အဲ့ချိန်မှာကျွန်တော်ရဲ့ကြပြလေးကိုကျွန်တော်တို့ဆိုတာကတကယ်တော့ဝါသနာရှင်အဆင်ပဲဖြစ်ပါတယ်ဝါသနာရှင်အဆင်ရေးတဲ့ကြပြတစ်ပုဒ်ကိုကိုလေးစားအားကျရတယ်ကြပြဆရာကနေပြီးဆိုတော့ဒီကြပြလေးတော့ကောင်းတယ်ဆိုပြီးဆိုတော့မှတ်ချက်ပြုခဲ့ပါတယ်ထို့အတွက်ဝန်တာပီတီလည်းဖြစ်ရပါတယ်အတူတူတစ်ချိန်နဲ့အချိန်တိတ်မကွာပဲနဲ့မရှိမနှောင်းပါပဲကျွန်တော်လဲကိုဗစ်ရောဂါခံစားခဲ့ရသလိုဆရာကိုလူစော်တဲ့လဲကိုဗစ်ရောဂါခံစားခဲ့ရပါတယ်ခံအားလို့ဆိုတော့ကျွန်တော်ကတော့ကိုဗစ်ရဲ့ရောဂါတည်ဆုံးမှုကနေပြီးဆိုတော့ဖြတ်တန်းမှုကနေပြီးဆိုတော့ခက်ခဲမှုကနေပြီးတော့ကျုံလွန်လာပြီးဆရာကိုလူစော်တဲ့ကတော့ကိုဗစ်ရောဂါနဲ့ပဲဆုံးပါသွားပါတယ်အမြဲပဲသတိရလွှမ်းဆွနေပါတယ်ကျွန်တော်ကဗျာဆရာကိုလူစော်တစ်ကိုတတိယချင်းအဖြစ်ဝန်းနေဂုံပြူမိတော်အဖြစ်နှစ်သက်တဲ့ကြပြလေးကိုရွတ်ဆိုခွင့်ပြုပါခင်ဗျာလမ်းကလေးဟိုးအဝေးကလမ်းငယ်လေးပုံပြပြတူညွန်ပြီးလမ်းတော့လမ်းပဲတာမန်မြင်းလမ်းမှမဟုတ်ပဲအတိညာဉ်ချင်းပွတ်ရှမှုဖြစ်တော့နိုင်လျက်နဲ့စုမရခဲ့ဘူးလေ။ဒီနေ့တော့ဒီလမ်းမဲနောက်တစ်ချိန်
တက်ကြွပုံဖောက်ထွက်ခြင်းမတူတော့ကျင်းထဲမှာပဲဆက်လက်ငိုကြွေးပေါ်အရက်ပုသူဟာမော့ကြည့်တော့လေပင်ကြောင်းနေအရက်ရှည်ပြန်တော့အပေါ်ကြည့်နေရင်မတင်အားရရောက်တယ်အရက်ရှည်ပြီးအောက်ကြည့်နေပြန်တော့လဲဇက်ညောင်းနေကြည့်နေတာချင်းတူပါတယ်6တလက်6တလက်မစင်စားတတ်တာပဲလိုပါတယ်လဲငယ်လေးမှာဟိုးအဝေးဆုံးကိုရောက်တော့နောက်ထပ်ဟိုးအဝေးဆုံးကိုပြန်မျောတက်နေပေါ့ပိုးပေါ့နောက်ထပ်ခပြတပုတ်နေနေတိတ်တိတ်လေးခုန်နားနေတယ်ငဲ့ငယ်တကောင်မြတာကျေးဇူးပြု၍နားစင်အားပေးကြပါအောင်ခင်ဗျာကလေးငယ်တယောက်ပါเจ้าสุบวยเวอคันนาโกฮันปาบาไตป่งเฉยแคสิโอนายตะไซเนยောက်จ้อจ้อเนตอกปะนี่บะบอนี่เลยสุบวยเวตวาดาล่ะมินสุยาดาล่ะสุยาบาเดบาสุเลอากะซาสุบาบาโลปัญญาสุปัญญาเตสุไม่ผิดหยาดาเลอะชาตูรีโลไม่ตอโลบาဟာကွာတိုက်ပုံအင်ကြီးမအားမလားဟုတ်ကဲ့ကျွန်တော်လူညက်တယောက်ပါကလေးငယ်လေးတယောက်ပါမင်းမင်းဒါအဆင့်တင့်ရတယ်ဘာလို့သူများတွေလို99တရားမရတာလဲနင်ကငါတို့ကိုအချက်ခွဲနေတာလားဟင်မရဘူးတရားရအောင်ကြိုးစားအင်ကိုပတ်ပြင်းနေတဲ့ကလေးတယောက်ရာဇဝင်နဲ့တမိုင်းတွင်တမိုင်းနဲ့တွင်ခဲ့တယ်။ဟုတ်ကဲ့အဲ့ဒါလို့ဒေတာမှာကြည်ပြင်းခဲ့ပါတယ်။လဲစီပြီးတော့မြင်းလောက်တော့မမြင်ချင်နဲ့လေ။ရလက်ကိုတိုင်းတာမယ်ဆိုရင်တော့ထောက်ပံ့မှုကိုလည်းတိုင်းတာကြရမယ်။ဟုတ်ကဲ့အဆင့်တစ်တွေတံမိုးထားတယ်။တိုင်းပြည်မှာအဆင့်တစ်မဟုတ်သူတွေတိမ်ငယ်နေခဲ့ပါတယ်။ဟုတ်ကဲ့ဆောင်းရသည်ကိုမုံနေဆောင်းရသည်မှာကျင်းပါတဲ့စုပေးဝဲကိုမုံနေအစင်တစ်ကိုငန်းငန်းတက်လိုချင်တဲ့သူတွေကိုမုံနေအစင်တင့်ရအောင်တရားသဖြင့်မကြိုးစားသူတွေမုံနေအစင်တစ်ကိုအပြိုင်ဆိုင်လိုချင်ကြအောင်ဖန်တီးထားတဲ့ပညာရေးစနစ်ကိုမုံနေလူတွေကအစင်တစ်ပဲတန်မိုးရှိလူတကာလိုချင်တဲ့စေချောင်းသားမှတန်မိုးရှိလူတကာလိုချင်တဲ့အင်းအားចောင်းသားမှတန်ဖိုးရှိလူကိုလူလို့အတိမတ်မပြုတဲ့နိုင်ငံရေးစနစ်ဂုံတုဂုံမြိုင်ပညာရေးစနစ်အောက်မှာကြီးပြင်းခဲ့ရတဲ့လူငယ်တရားနိုင်ရှင်ရှင်ပြိုင်ခြင်းကိုမုန်းမိတယ်စင်ပေါက်ကလေးကိုသိငတ်ဆွန်ရဲလိုပြန်တန်းစီလိုတဲ့ပောင်းဝင်းခြင်းမြောက်တကောင်ကိုမြင်းတကောင်လောက်အပြေးမြန်စီလိုတဲ့ပောင်းဝင်းခြင်းတကယ်တော့ကြောင်းထားလဲရမြေတွေစာစာဘာလို့ကြောင်းထားမလဲစာတွေအများကြီးတက်တော့ဘာဖြစ်သွားမှာမို့လို့လဲသေစာရှင်စာတက်တော်ရောပေါ့အဲလိုပဝန်းကျင်မှာကြီးပြင်းရတဲ့ကျွန်တော်လူညံ့ကြီးပါဟုတ်ကဲ့အစင့်တက်မရခဲ့ဘူးတဲ့ကျွန်တော်ပါဟုတ်ကဲ့ချောင်းနဲ့တင်းရတဲ့စေချောင်းသားတွေကိုနှစ်များလို့ယူတယ်လို့ထင်ခဲ့တယ်အဲ့လိုထင်သူတက္ကသိုလ်တက်တန်းခုနှစ်နေအင်အားကြောင့်ငါးနှစ်မှာတစ်နှစ်မှာမကြတဲ့ကြောင်းပြီးသွားရင်ညီလေးမင်းနှုတ်သေးတယ်တဲ့တစ်နှစ်ကြပြီးကြောင်းပြီးသွားရင်ဆရာကြီးတဲ့ဘာဆရာကြီးလဲတော့မသိနှစ်နှစ်ကြရင်တော့အလကားကောင်တဲ့ဟုတ်ကဲ့ကျွန်တော်အလကားကောင်ပါလူငယ်များစာများများဖတ်ပါစာကြည့်လိုက်ဆိုတာဝင်ဝင်အမတ်မလို့တဲ့တက်ကတူပါစာပေဟောပြောဝဲလောက်သူကိုတော့အချုပ်ထဲထည့်ဖို့ကြိုးစားပြီးမိမတကာနဲ့ပတ်ရှုပ်သူကိုပြိုတိုင်းကြိုက်တဲ့နှင်းစီကိုင်းလို့ထင်တဲ့ပတ်ဝန်းကျင်မှာအလင်းရောင်ပေးသူကိုမျက်စိစူးတဲ့ဆိုပြီးသူ့မျက်လုံးကိုဇုံလုံးကမ်းဖို့ထိုးကမ်းခြင်းသူတွေပါကို့မျိုးဆက်အတွက်လားသူ့မျိုးဆက်အတွက်လားမခွဲခြားနိုင်မဲအဲ့လိုဘလောက်လူတလဲ
မေးခံရတဲ့သူပါ10နှစ်ကျော်ပေးထားခဲ့တဲ့အချိန်တွေကာယအာရီညာနာအာရီပူပေါင်းချိတ်ဆက်ရတဲ့ခွန်အားတွေတွင်တရက်ကိုတရာပဲတွက်ပေးပါဟုတ်ကဲ့ကျွန်တော်တရာကြက်တံကောင်းပါနှစ်တည်းအလီလီပြောင်းရဟောင်းကြွေလို့ရွတ်တဲ့ဝေလဲခိုင်မာတဲ့အတွေးကလေးနဲ့စီးကျူလက်ပြလဲမင်းမုံအဟောင်းတွေပြင်းပြင်းချစ်ဆဲပါအမိတက်ကတူဟုတ်ကဲ့အဲ့လောက်တက်ကတူကိုချစ်သူတယောက်ပါစာပေတံမူစာပေတမိုင်းထူဖို့မိခင်တက်ကတူစာပေဟောပြောဝဲလုံနိုင်မှုအလူငွေကောက်ခံရေးတောင်းဝင်ယူပြီးလောက်ခဲ့တယ်ဟေးလူခမရအလူငွေဘလောက်ထည့်တယ်လဲတဲ့ရန်ကုန်လိုမြို့ကြီးမှာအလူငွေ16သိန်းရောက်အောင်တနီယာကနေတနီယာစီးသွားတဲ့ဘတ်ကားကပဲတက်နိုင်တဲ့ကောင်းပါဟုတ်ကဲ့ကျွန်တော်ဘတ်ကားက200ကျက်တန်ကောင်းပါ2021နွေဦးတော်လန်ကြီးမှလည်းကိုယုံကြည်အောင်တောင်းဝန်ကျေပွန်တာကိုပဲရွေးချယ်ခဲ့တယ်။ဟေးလူခမားစကိုလမ်းပေါ်မှာကြည့်မယ်။ကျုပ်လမ်းမပေါ်ထွက်တော့အဲ့ဒီကောင်တွေရှာမရတော့ဘူး။ကျုပ်တလျှောက်လုံးနောက်တန်းဘောလုံးသမားလိုအကြီးအကျယ်အလုံများနေချင်းနောက်ဆုံးကို့အိမ်ရာကိုစွန့်လွတ်ချင်းအပြောလွယ်သလောက်အလုတ်ခက်တယ်။အောင်ဖို့လွယ်သလောက်အောင်မြင်မှုကိုစက်ထိန်ဖို့ခက်တယ်နီးလွန်းလင်းလဲမမြင်ရသလိုဝေးလွန်းတဲ့ခါမှလည်းမမြင်ရတတ်ဘူးနီးလွန်းလင်းနောက်ဆုတ်ပြီးဝေးလွန်းတဲ့ခါရှေ့တိုးလိုက်ပါတကယ်တော့လူဟာလူပါဘာလို့နေလဲမှန်ကန်လားဆိုတာသိဖို့အကောင်ဆုံးပေတံကအချိန်ပါအချိန်ဟာဗဇက်မပါပေမဲ့စကားပြောပါလိမ့်မယ်ကိုကုံကိုဖော်မတူတော်လို့ကိုပါလောက်ခဲ့တယ်ဆိုတာပြန်ပြောပြဖို့ရှက်ခဲ့ပါတယ်တခါတလေရိုးရိုးလေးကလူတချို့အတွက်အလုံးမဖြစ်ခဲ့ဘူးအကြီးကြီးတွေပြောဟန်နဲ့ပန်နဲ့မှလူတွေခါတိတ်သဘောကျကြတယ်ယုံကြည်ရာတစ်ခုခုလှုပ်ဖို့ယုံကြည်မှုပဲလိုပါတယ်တမိုင်းဟာအလကားထားခဲ့တာမဟုတ်ဘူးတမိုင်းဟာအုတ်တင်းမြောက်ဘက်ကမှတ်တိုင်တစ်ခုမဟုတ်ဘူးလူတယောက်ဟာတမိုင်းရှိမယ်ဖြတ်တန်းခဲ့တဲ့ခစ်တွေရှိတယ်ရှောင်းလန်းခဲ့တဲ့လမ်းတွေရှိမယ်ငါစီးခဲ့တဲ့ဖက်နှက်စီးပြီးမှလို့မပြောလို့ပြင်မယ်မယုံကြည်ခဲ့တဲ့မျက်လုံးတွေကိုကျေးဇူးတင်ပါတယ်မယုံကြည်ခဲ့တဲ့ပတ်ဝန်းကျင်ကိုကျေးဇူးတင်တယ်အစစ်တင့်မရလို့လောင်ခံရတဲ့ပတ်ဝန်းကျင်ကိုကျေးဇူးတင်တယ်တက္ကသိုလ်ဝန်ထမ်းမုံဘိုးနဲ့အောင်မာတယ်ပြောတဲ့ပတ်ဝန်းကျင်လဲကျေးဇူးတင်တယ်။တာနာခေကိုကြောင်းထားပေးတဲ့မိဘတွေကိုလည်းကျေးဇူးတင်တယ်။သက်ကတူထားစာစာခမရတို့မိုက်တာလို့ပြောခဲ့တဲ့ပတ်ဝန်းကျင်ကိုလည်းကျေးဇူးတင်တယ်။အဝိတ္တထဲကိုတခုနဲ့ရန်ကုန်ကိုဖြတ်တန်းတော့မယုံကြည်တဲ့ပတ်ဝန်းကျင်လဲကျေးဇူးတင်တယ်။စာကြီးတိုက်ထောင်တော့အလုံးမရှိအကင်မရှိမှုလောက်တာလို့ပြောတာလဲကျေးဇူးတင်ပါတယ်။တကယ်လို့စာပေဟောပြောပွဲမှာခမားဘလောက်ထက်ခဲ့လဲဆိုတဲ့ညီလေးလဲဂျေစုတင်တယ်။2021မှာလမ်းပေါ်မှာခမားစကိုကြည့်မယ်ဆိုသူတွေလဲဂျေစုတင်ပါတယ်။ဟုတ်ကဲ့ယုံကြည်ခြင်းမယုံကြည်ခြင်းတွေကိုဂျေစုတင်တယ်လို့ချစ်ခြင်းမုန်းခြင်းအထင်သေးခြင်းအထင်ကြီးခြင်းဖြူခြင်းမဲခြင်းဆိုးခြင်းကောင်းခြင်းတလိုင်းပြီးတလိုင်းဖြတ်သန်းလာခဲ့တဲ့လူညံ့ကောင်တယောက်အတွင်းရှင်ပြိုင်ချင်းတွေအဆုံးမှာငါတို့ဘေဒေတာဘေအရက်မှာခိုနားနေကြပြီလေဟုတ်ကဲ့ရှင်ပြိုင်ချင်းတွေမယုံကြည်ချင်းတွေနှိမ့်ချချင်းတွေစော်ကားခံရချင်းတွေလှောင်ပြောင်ချင်းခံရမှုတွေကြရှုံးမှုတွေအထင်သေးမှုတွေနဲ့အတူဟိုးခဝေးဝေးမှာတိတ်တိတ်လေးခိုနားနေတဲ့ငှက်ငယ်တကောင်မြတာဟုတ်ကဲ့နောက်ထပ်ကြပြတပုတ်အနေနဲ့ဆက်လက်ရုပ်ဖတ်ခွင့်ပြုပါခင်ဗျာကျေးဇူးပြုနားဆင်အားပေးကြပါအောင်ခင်ဗျာဘယ်တော့မှတို့တွေစုံပြစ်ကြတော့မှာမဟုတ်ပါဘူးညှော်လင့်ချက်ညာစွာယုံကြည်ချက်မြင့်မားစွာဘဝရဲ့တတောင့်တနီယာမှာခိုနာအိပ်ဆက်ဘူးဘယ်မလဲ
အပြာရောင်နုညံ့မှုတွေအဆုံးစားမရှိညစ်ထင်းနေတဲ့အတ္တတွေတစားပြီးတစားရှောင်လို့မရတဲ့ညတွေမှာပြန်ပြီးမိန်မောရှစ်မှုခဲ့ကြတယ်တချိန်ကဆိုစပယ်လဲဖြူစင်ငဲ့တယ်လို့ရောင်ဒီဥလဲဝင်းပါခဲ့တယ်ခဏခဏထတောက်တဲ့မိတစားကြောင့်စိတ်တွေလဲမိကိုရောင်ပြောင်းကုန်ပြီမလာနဲ့မလာပါနဲ့တငယ်ချင်းဟန်လုတ်ပြီးအယောင်တွေတင်နေကြတယ်ဘဲနိုင်ရေးချယ်မှုမှာအပူတွေပါနေမယ်အယောင်မှိုင်းမှိုင်းတွေပါနေမယ်တကယ်အစ်စ်မန်ကဘယ်မှာခိုနားနေတာလဲခေါ်လိုက်ပါလာခဲ့ပါဦးလာခဲ့ပါဦးမိတ်ဆွေတွေဖြစ်ခွင့်တညာလောက်တော့ကုံဆုံးမရစေအယောင်တွေကိုတော့ခဏလောက်ထားခဲ့ပြီပါမင်းနဲ့ဒုနဲ့ကတကယ်တငယ်ချင်းမိတ်ဆွေတွေပါခဏလောက်ပြန်ကြည့်ပြီပါတို့ကိုမှတ်မိသေးလားဟင်မင်းမယုံကြည်ရင်မလာခဲ့ပါနဲ့အယောင်ရှိမှအယောင်ဝင်မယ်ဆိုရင်တော့တို့တွေဟာအယောင်မရှိတဲ့မြို့မှာခိုနားနေတယ်ဆယ်စုနှစ်အတွင်းတမိုင်းနေရေးထိုးခဲ့ကြတယ်ကလေးဘွားတို့ကမင်းဟာတို့ရဲ့အကောင်းဆုံးတငယ်ချင်းပါစကလုံးတွေပဲကျင်ခဲ့တော့မှလားမယုံကြည်မှုတွေအောင်မြင်မှုတွေအတူတကွစိုက်ထူဖို့ပြန်မလာမြစ်ဖြစ်သွားတဲ့အယောင်ပြောင်းမှုမှာတို့တွေစုံပြစ်တော့မှမဟုတ်ဘူးဘယ်တော့မှဘယ်တော့မှတို့တွေစုံပြစ်ကြတော့မှမဟုတ်ပါဘူးနောက်ထပ်ကြပြတပုတ်အနေနဲ့ပလွန်ဆန်တိုင်းသင်္ခါရလူဘဝကျွန်တော်တို့ဝိနေကိုမှတ်သားကြသည်ကျင်းပါကြသည်တေနေကိုကမတိရသည်ဝိချိန်ကိုတိရသည်အသက်ရွယ်အချိန်ခါကိုတိကြသည်တေချိန်ကိုကမတိရသည်မွေးရမည်မှာအဖေအမေကိုဥထိတ်ပန်စင်လျက်တည်ရမြေမှာအိုးအဘယ်သို့သောအချင်းရာဖြင့်ပြိုမြင့်ချင်းမှာတင့်တယ်နိုင်ပေမယ့်အိုမင်းချင်းမှာမလွန်နိုင်သည်ခင်မီတိုးတဲ့ချင်းဟာဘဝအတွက်ကူထောက်ပေမယ့်တည်ဆုံချင်းမှာမီးမမွေးနိုင်သည်တည်နေတည်ချင်းတည်မြေထိုအထွေထွေလိုအင်းတွေဆန္ဒတွေဗျာတွေပေါများခြင်းနောက်ဆံမတင်သေမင်းခေါ်ရာအဘယ်နေရာမရွေးကင်းလို့ဝေးဖို့ကြည်ကြည်သာသာလိုက်ခဲကြပါသေမင်းလက်သွင်းတို့သာအိုပါ2019ဧပြီလ10ရက်အလုံးမဲနောက်ဆံအားပေးကြတာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ဖတ်ကြားမှုရုပ်ဆိုမှုကိုဒီမှာပဲရန်နာခွင့်ပြုပါခင်ဗျာနောက်ဆက်အားပေးကြတဲ့တယောက်ချင်းစီကိုလေးလေးစားစားကျေးဇူးတင်ရှိပါတယ်ခင်ဗျာ